ဘူးစေးလည်းမပြန်ရဘူးရေဥစ္စာလည်းမကြည့်ရဘူးငင်္ဂလာပါ everybody ကနေပြောပြန်လဲကျေးဇူးပါတယ်ဒီနေ့ရောက်ရှိနေတဲ့နေရာကျတော့ပြုံးလေးမျိုးပါပေါ့နော်အာအရန်လာတဲ့ရွာလေးလည်းဖြစ်တယ်နောက်ပြီးတဲ့ခါကျတော့လူရှင်နေဗီဒီယိုလေးပေါ့နော်အရန်နဲ့လာရိုက်တဲ့ရွာလေးကိုရောက်နေတာဖြစ်ပါတယ်အာဒီရွာလေးရဲ့နာမည်ကနောင်လိုင်းလို့ခေါ်ပါတယ်အာဘာကြောင့်မို့လားလဲဆိုလို့ရှိရင်တော့ဒီမှာစုဖို့ခင်းကြီးရှိရပေါ့နော်နောက်ပြီးတဲ့ခါကျအိမ်ထဲမှာပဲစုဖို့ပင်ကြီးများစိုက်ထားကြတယ်အဲ့ဒါကြောင့်မို့သူတို့စုဖို့ပင်ကြီးကဘာကြောင့်မို့ထပ်ထားလဲအဲ့ကနေပြီးတော့သူတို့ဝင်ဝင်ဘယ်လောက်ရနိုင်လဲဆိုတာကိုသိရအောင်အားလုံးကိုရိုက်ပြပေးကြမှာဖြစ်ပါတယ်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးရှင်အဲ့လိုဆိုရင်သွားကြပါမယ်နော်ဆိုဘွေးရဲ့စိုက်ခင်လေးကိုတောင်းနေပြီဖြစ်ပါတယ်အလုံးမဲ့လိုက်ခဲ့ကြပါဘုမအခုနေတဲ့တွေ့လည်းရှိရပေါ့နော်အဲ့ဒါဒီစဘွေးပင်ကြီးအကြောင်းသိရအောင်သွားပြီးတော့မင်းမြတ်မှာဖြစ်ပါတယ你个啦啦好舒服也得哭你啊啦好的舒服哭你啦你怎么啊好的好好的舒服别找你你给提醒了没路要不然没钱啊没没压的好的你给老皮别麻烦哭了哭哭没呢压的压的哭哭你舒服别你要晒他加比啦加比吧怎么也你别呀你理解了都去比吧不怕的不干了我们来的你帮理解了是吧哦啊他你也不能别晒他了没晒晒的话啦阿妈这边那边东边ต้มเป็นใส่ตาเลยไอ้นี่นี่ปวยมาเอาถ่าปุ๊ดปวยกองน่ะต้มเป็นเนี่ยใส่ครับคู่ล่ะจ้ะတော့လေတနည်းကိုဘယ်နှလားခုလို့ရလဲရှင်တနည်းကိုဘယ်နှလားလဲဆိုတော့ကိုကဲလို့ခုမယ်ဆိုရင်3လခွဲ4လအထိခုလို့ရတယ်ဩဟုတ်ဘယ်စီနောက်ကစခုလဲရှင်ဒါဒီကြစားလားတပေါင်းလခုဘယ်မှာလို့ဆိုတကူးလားဩတကူးလားအဲ့လိုနဲ့စခုတာပိုင်း4လပိုင်းပေါ့အဲ့လားရှိဆက်ကြဟဲ့ဆိုအဲ့ကနေပြီးတော့ကိုဝါဆိုလားထိခုလို့ရတယ်ဝါဆိုဆို9လပိုင်းဝင်းကျင်တော့ပေါ့9လပိုင်း10လပိုင်းဟုတ်တယ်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 ဟုတ်ကဲ့ဟုတ်အာအဲ့ဆိုလို့ရှိရင်3လလောက်ခူးရဲဆိုရှင်အနည်းလိုခူးတာကြတော့ဘယ်နှစ်ရချားတစ်ခါလောက်ခူးရလဲ3ရချားတစ်ခါခူးရဲအော်ဒီ3မင်းကိုလည်းအနည်းလို3ရချားခူးလို့ရှိရင်ဘယ်နှစ်စီးလောက်ရလဲအစီးနဲ့လားအချိန်နဲ့လားရှင်အစီးနဲ့ပဲလေဟုတ်သူကစီးလေးပဲစီးလိုက်တာတစ်ဆယ်သားစီးဆိုပြီးခံမှန်းမင်းစီးလိုက်တာဟုတ်ဟုတ်အဲ့လိုခံမှန်းစီးလိုက်တဲ့ခါကြတော့အခုချိန်ရတော့မိုးများသွားတဲ့ခါကြတော့သူကအညောက်လေးပါသွားတယ်မိုးရာဒီကြတော့မိုးမရှိတဲ့ခါကြတော့ဒီတပင်းကိုလားအစီး80 80ဒီထွက်တယ်တပင်းလေးဟာဒါအကုန်လုံးပေါ့အော်တုံးပင်းအကုန်လုံး80လောက်ထွက်တယ်အစီး80 80ဒီထွက်တယ်နားသမီးနားဟုတ်တယ်ထွက်တယ်အဲ့လောက်ထိထွက်တယ်ဟိုအဲ့လောက်ပဲအဲ့ချိန်ရဆိုဒစီးကိုအဲ့ချိန်ရတော့ဘယ်လောက်ရှိမလဲဆိုဒစီး300လောက်ရှိမှာပေါ့အခုတော့ဈေးလေးပြန်တက်လာတော့350ဖြစ်တာအော်ဒစီး300ဆိုလို့ရှိရင်အစီး80ဆိုတရား300တစ်ပတ်ဆိုရင်2000ကျော်လောက်ရနေရတယ်300တစ်ပတ်2000ကျော်လောက်ရတယ်ရေလည်းမလောင်းရဘူးဆေးလည်းမဖြန့်ရဘူးရေဥစ္စာလည်းမကျွေးရဘူးအွေဆိုရင်လည်းကိုဖြည့်စရာမလိုဘူးလူရောက်တာနဲ့သူဟာလေးနဲ့သူတွေ့ကြပါလားအော်အွေကလည်းလေဟုတ်ဟုတ်သူ့ဘုံကြီးကပြန်သွားပြီဆိုလို့ရှိရင်အဲ့အွေကြီးကအုတ်သွားရေမိုးရင်းဆိုတာမို့အွေအုတ်ကြီးအမေရဒီရောက်ပြီဆိုသူဟာနဲ့သူအွေတွေဝါပြီးတွေ့ကြပါလားဘာမှလည်းမကုန်မဲနဲ့အဲ့ခါရလာတယ်သူဆိုတော့အိမ်စိတ်လေးတော့ဖားတာအိမ်စိတ်လေးတော့ဖားတယ်ဟုတ်တယ်ဟုတ်အိမ်စိတ်လေးတော့ဖားတယ်ဟုတ်ကဲ့ပါအဲ့ဆိုခုခုမယ်နော်ခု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 မဆူဆူအောင်မဆူရှိရဆူသူကလည်းနည်းနည်းကြောက်ရတယ်သူကတော့မိုးလည်းဖြစ်တယ်ဒီနည်းနည်းလေးတွေကဒီဒိတ်လေးနဲ့ဆွဲခူးလားဒီလိုမျိုးဆွဲခူးလားဒီလိုမျိုးတော့အဲ့လိုမျိုးလေးအဲ့လိုလေးဆွဲခူးလိုက်တာဒီနည်းနည်းလောက်တော့ခူးတော့ခူးအဲ့ဒါလေးခူးလိုက်တာအဲ့လိုလေးနည်းနည်းနည်းလေးတွေဆိုရင်လေဒီလိုကိုဖိတ်ဖိတ်လေးနဲ့ဒီလိုလေးဒီမှာလေးဒီလိုလေးလမ်းခူးလိုက်ဒီလိုလေးလမ်းခူးလိုက်တယ်ဒီလေလန်ကလေးတဲ့အဲ့နေရာလေးကတော့မမီဘူးခလားမမီဘူးဆိုတော့မကြည့်ဒီလိုလေးဆွဲချက်လေးတဲ့အဲ့လိုလေးဆွဲချက်လေးအဲ့လိုလေးဆွဲချက်လေးပဲကောက်ရတာပေါ့ဟုတ်ဟုတ်ဒီလိုလေးလည်းပြီးကောက်လိုက်အဲ့အဆင်ပြေသားပဲနော်အဲ့အဆင်ပြေတယ်အဲ့အနည်းအိမ်မလေးသူ့ဟုတ်တွေစီးထားရရှိတာတပီလိုက်ကြည့်လို့ရမလားရှင်ရှိတယ်လေရှိတယ်လေဟုတ်ကဲ့ရှိတယ်ရှိတယ်စီးထားတာလေအဲ့လိုလိုက်ကြည့်မယ်နော်မမင်ကိုရိုင်းလေးစုဖို့ရတီးခူးခဲ့ပါသေးရဲ့နော်ဒါကတော့စုဖို့ရတီးခူးရင်းနဲ့တွက်ကီတွေပွားနေရဖြစ်ပါတယ်ဒါကတော့ခူထားတဲ့စုဖို့ရလေးဖြစ်ပါတယ်။အာဒီစုဖို့ရလေးခူပြီးလို့ရှိရင်ပေါ့နော်။အာရွာထဲမှာရှိရဲ့စိုက်ခင်းတွေကိုလည်းလိုက်ပြပါမယ်။အခုကတော့ဒီစိုက်ခင်းတွေကလည်းပြန်มาတော့မယ်နော်။အာဒီပုံထဲမှာဆိုလို့ရှိရင်မင်းရရဲ့ပေါ့နော်။ဥပမာအယိုးကြီးမင်းရရဲ့အဖြူအောင်လေးအဲ့ဒါဆိုလို့ရှိရင်သူတို့ရွာထဲမှာရှိရဲ့စုဖို့ရ
အပင်နေဖြစ်ပါတယ်သူကအိမ်ဝိုင်းနေတွေမှာဒီလိုမျိုးစိတ်ကြဖြစ်ပါတယ်ဒီလိုမျိုးအခင်းနည်းနည်းကြီးတာလေးလေးရှိရပေါ့နော်ဒါလေးစုဖို့ရဲ့စိုက်ခင်းမဖြစ်ပါတယ်ဒီမှာဆိုသူတို့ရာလေးအရန်ဥမှာလှရပေါ့နော်အီလေးအီချမ်းပါတယ်အဲ့ဒါဆိုလို့ရှိရင်သူတို့စုဖို့ရဲ့စီးရဲပုံစံလေးတွေကိုအတူတူသွားကြည့်ကြပါမယ်နော်ဒါလေးကတော့သူတို့စုဖို့ရဲ့စီးရဲပုံစံလေးဖြစ်ပါတယ်။သူကတော့သူတို့ပြောကြတာတော့တစ်စိစားစီးအစီလေးပေါ့နော်။အဲ့လိုမျိုးလေးကိုသူတို့ကခံမှန်းပြီးတော့လက်တဝင်းစီးလေးကိုစီးကြဖြစ်ပါတယ်။အာသူကကြတော့အဲ့တစည်းကိုမှပေါ့နော်။သူကတစည်းကိုသူက350ပေါ့နော်။350ရောင်းချရပါတယ်။ဒါကတော့သူတို့တို့ဖောက်သေးစီးပေါ့နော်။သူတို့ပွဲစားရလာတိတ်နေစီးဖြစ်ပါတယ်။ဒါလေးတွေကတော့သူတို့တွေကပွဲသားတွေကလာမသိခင်မှာဆိုရင်ဒီလိုမျိုးလေးရှိသေးတရားထောင်ပေးထားရတယ်ပေါ့နော်အဲ့ဒါမှသူတို့ရောင်းတဲ့ခါကျလှလပပလေးရောင်းလို့ရမှာပေါ့နော်ဒီလိုပုံစံမျိုးလေးသူတို့ကစနစ်တကျလုပ်ပေးရဖြစ်ပါတယ်ဒီရွာရင်နောက်ထပ်ဟာစိုက်ခင်းရပါလေဆိုဒီမိုးရဒီမှာသူတို့အရင်စိုက်တယ်ပေါ့နော်ဒါဒီကတော့မိုးကြိုက်တန်းစိုက်ခင်းနေဖြစ်ပါတယ်သူတို့ရွာတရွာလုံးကလည်းကြိုက်တန်းခင်းနေအများကြီးပဲပေါ့နော်တမျိုးတစ်ခုကြီးလေးစိုက်ကြပါတယ်ဒါလေးကကြတော့ရခုနောက်ပိုင်းသိပြီးတော့မတွေ့ရတော့လေပေါ့နော်။ရရတော့ပြန်ကြိမ်ညနေခင်းမှာရေချိုးတဲ့နေရာလေးဖြစ်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်မို့အားလုံးကိုကျေးဇူးတင်ပါတယ်နော်။ပြုံးလို့ရောက်လို့ရှိရင်လည်းဒီအရင်လာတဲ့ရွာလေးကိုလာလေဖို့မမေ့ပါနဲ့နော်။အားလုံးပဲကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာထပ်မဲ့ပြီးတော့တွေ့ပါမယ်နော်။အားလုံးပဲတတ်တာ။